အလုံးမဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့တော့ပရိသတ်များအတွက်စာရေးဆရာကြီးမြတ်တန်းတင်ဘာသာပြန်ရေးသားခဲ့တဲ့နှစ်တရာကမ္ဘာစုံသောဝတ္ထုတို့များစာအုပ်ထဲမှာလောက်ကြံမှုလောမတော်တဆလောဆိုတဲ့စုံတော့ဇလန်းအစအဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်အင်္ဂလိပ်စာရေးဆရာဂျွန်ရော့ဒ်ဤဝတ္ထုတပုတ်ဖြစ်ပြီးတော့သူဆက်ဆောင်ဟာစိတ်ပညာပါမောက္ခဒေါက်တာပရက်စလီဖြစ်ပါတယ်အပျော်တန်းစုံတော့များထဲမှာဆရာဝန်မျက်မမြင်ကောင်းပွိုင်သိပ္ပံပညာရှင်စသည်တို့ပါတဲ့ကဲ့သို့စိတ်ပညာပါမောက္ခတူလေပါလာတာကိုတွေ့ရပါတယ်စုံတော့များဟာတချို့ကသိပ္ပံပညာတချို့ကစီးပညာအားဖြင့်ကျွမ်းကျင်ရာပညာရပ်နဲ့ပြဿနာကိုဖြေရှင်းလေးရှိပြီးတော့ယခုဆက်ဆောင်စုံတော့ကတော့သိပ္ပံပညာကိုအသုံးပြုပြီးကောက်ချက်ဆွဲသူတူဖြစ်ပါတယ်ထူးခြားရယ်စုံတော့ဆက်ဆောင်တယောက်ဖြစ်တဲ့အတွက်ဤလေရေးစဉ်ဝတ္ထုထဲမှာထည့်သွင်းလိုက်ပါတယ်။ Inspector Hansley ကညနေထုတ်သတင်းစာတစ်စောင်ကိုလှမ်းပေးရင်းပါမုခကြီး Presley ကိုပြောပါတယ်။ပါမုခကြီးဟောဒီမှာဆရာကြီးစိတ်ဝင်စားမဲ့သတင်းတစ်ပုဒ်ပါတယ်ဗျ။သတင်းကောင်းစဉ်ကနမ်မေဂျော်ကုံတယ်ကြီးတူအသက်ခံရတဲ့သတင်းပဲ။ဆရာကြီးဖတ်ကြည့်ပါဦး။စိတ်ဝင်စားမလားတော့မသိဘူး။စိတ်ပညာပါမုခကြီးဒေါက်တာ Presley ကမျက်မှန်ကိုပြင်၍တက်လိုက်ပြီးတော့သတင်းစာကိုဖတ်နေပါတယ်။ပါမုခကြီးနဲ့သူ့ရဲ့အတွင်ရေးမှုဖြစ်တဲ့ကျွန်တော်ဟာရိုမီယာဖီတို့ဟာဇွန်လတညနေညစာစားပြီးမှပါမုခကြီးနေထိုင်တဲ့ဝက်စ်ဘုန်းနေအိမ်မှာထိုင်နေကြတော့အင်စပက်တာဟန်စလက်ကရောက်လာကြောင်းအစီကံကသတင်းလာပေးပါတယ်ဒီနောက်အင်စပက်တာနဲ့တွေ့ဆုံခြင်းပဲဖြစ်ပါတယ်အင်စပက်တာဟန်စလက်ကကျွန်တော်တို့ရဲ့မိတ်ဆွေရောင်ရင်းကြီးတူဖြစ်ပြီးသူစုံစမ်းရတဲ့အမှုများနဲ့ပတ်သက်ပြီးတော့ပါမုခကြီးထံကိုမကြာခဏလာရောက်တိုင်ပင်တက်သူတူဖြစ်ပါတယ်ဟန်စလက်ကပလေးတို့လိုက်ပြီးမရနိုင်တဲ့ပေါက်ထွေးမှုတစ်ခုနဲ့ပတ်သက်ပြီးပါမုခကြီးထံလာရောက်အကြံဉာဏ်တောင်းရင်းနဲ့ပြန်ငန်းနီးမှအမှတ်ရပြီးတော့အထက်ပါအတိုင်းပြောလိုက်ခြင်းဖြစ်ပါတယ်။ဒီတော့ဒေါက်တာပရက်စလီကခင်ဗျားအမှုကဒီလောက်စိတ်ဝင်စားစရာမကောင်းလှဘူးဗျ။တရင်အဆိုရတော့တီလီဘာရီပူရာကို3:20ရထားဆိုင်တော့မီယထာပေါ်တာကတွဲတွေကိုလိုက်စစ်တယ်။အဲ့ဒီတော့မစ္စတာဖာဂူဆန်ဆိုတဲ့လူတစ်ယောက်ရဲ့အလောင်းကိုပထမတန်းတွဲပေါ်မှာသွားတွေ့တယ်တဲ့။ဂျိုးဆောင်ကိုတစုံတစ်ခုနဲ့ခက်ပြင်းပြင်းအရိုက်ခံရတဲ့အတွက်တည်ဆုံးသွားပုံရတယ်လို့ပြောထားတယ်။ဒါပေမဲ့အနီးနားတစ်ဝိုက်မှာတော့ဒီလိုတန်ရာမျိုးကိုရစီလောက်တဲ့လက်နန်းဆိုလို့တစ်ခုမှရှာလို့မတွေ့ဘူးတဲ့။သတင်းထဲမှာပါတဲ့အချက်တွေကတော့ဘာမှရေးရမရှိဘူးဗျ။ဒီတိုင်းဆိုရင်ကောက်ချက်တွေတရာစင်လောက်တော့ထွက်လာနိုင်သေးတယ်။ဒါဖြစ်လဲဥပမာဘလို့ကောက်ချက်မျိုးလဲဆရာကြီး။ Inspector Hanslet ကမေးပါတယ်။ဒေါက်တာ Presley ကမျက်မှောင်ကျုပ်လိုက်ပြီးမှခင်ဗျားလည်းကျွန်တော်ကြောင့်သိတာပဲထင်ကြီးတွေပါလိရှောက်မပြောခြင်းဘူးအချက်လည်းမရှိပဲထင်ကြီးတွေနဲ့အလုပ်လုပ်ခဲ့ကြလို့ကဘာဦးရဲ့အမားတွေဒုနဲ့တွေတွေ့ခဲ့ရပြီဒါပေမဲ့လည်းသတင်းုံဖတ်ပြီးတော့ကျွန်တော်ကောင်းနဲ့ပေါ်လာတဲ့ကောက်ချက်တွေကတစ်ခုနှစ်ခုတော့ပြောလိုက်မယ်မစ္စတာဖာဂူဆန်ကတီးဘာရီမရောက်မီမှာအသက်ခံလိုက်ရပြီးတော့လူသက်သမားကယထားပေါ်ဆင်းသွားတယ်ဗျလက်နက်ကတော့တနည်းအားမှာဖျောက်ပြက်ပစ်ခဲ့တယ်ဒါမှမဟုတ်ရင်လည်းမစ္စတာဖာဂူဆန်ကယထားစိုက်ခံနေနေတော့ယထာအပြင်ဘက်ကိုခေါင်းပြူကြည့်မှာယထာလမ်းဘေးမှာရှိတဲ့တခုခုနဲ့တိုက်မိပြီးဒဏ်ရာရလို့သိတာလည်းဖြစ်နိုင်တယ်။ဒါမှမဟုတ်ရင်လည်း तू ကလက်ရဘက်မှာထိုင်နေတာဆိုရင်ယထာပြင်ဘောက်ကခေါင်းပြူကြည့်နေတော့မျက်နှချင်းဆိုင်ကလာတဲ့ယထာနဲ့ပုတ်မိလို့တည်သွားတာမျိုးလည်းဖြစ်နိုင်တယ်။ဒါပေမဲ့သတင်းနဲ့ပါလာလောက်နေတော့ကောက်ချက်ဆွဲလို့ကမမှန်နိုင်ဘူး။ဒီတော့ဒီထက်သတင်းပြပြဆုံဆုံရဖို့လိုတယ်။ Hanslet ကပြုံးလိုက်ပါတယ်။ဒေါက်တာ Presley ကအချက်လက်ကိုလွန်စွာအားကိုးသူဖြစ်တာမို့ထင်ကြီးပေးရမှာကိုဝန်လေးတက်ကြောင်း Hanslet ကတည်ပြီးသားဖြစ်ပါတယ်ပြောလို့သာပြောရတာပါလေအမှုကကျွန်တော်လက်ထဲကိုရောက်ချင်မှရောက်မှာပါကျွန်တော်လက်ထဲရောက်ရင်တော့ဆရာကြီးကိုအချက်လက်ဒီအကုန်ပေးပါမယ်အမှုကရိုးရိုးစင်းစင်းဆိုတော့တရက်နှစ်ရက်လောက်ဆိုရင်အချက်လက်တော်တော်ပြည့်ပြည့်စုံစုံရမှာပေါ့ကဲ Good night ဆရာကြီး Hanslet ထွက်သွားသည့်အထိတကားပိတ်ပြီးတော့ဒေါက်တာ Presley ကစောင့်ဆိုင်နေပြီးမှသူ့ဖို့ခက်နေပြီမဲ့တို့ဖို့တော့အလွယ်ကလေးဆိုတာမင်းကိုမကြာခဏပြောခဲ့ပူတာပဲဒါပေမဲ့ तू ကရိုးရိုးစင်းစင်းလို့ပြောလိုက်တဲ့အမှုတိုင်းတော့အခက်တကြီးပဲဖြစ်နေတတ်တယ်ကွာအင်းမကြာခင်ဆိုရင်တော့သူ့စီကနောက်ထပ်သတင်းလေးပါလေရလိမ့်မယ်ထင်ပါတယ်ပါမုခဒေါက်တာ Presley ကျွန်တော်ကိုပြောတဲ့အတိုင်းပါပဲ Hanslet ကျွန်တော်တို့စီကိုလာပြောသားတဲ့နေ့ဟာစနေနေ့ဖြစ်ပြီးတဲ့နောက်ကြာတာပရီနေ့ညစာစားချိန်လောက်မှာ Hanslet ကအွန်လိုင်းနဲ့မျက်နှာထားနဲ့ကျွန်တော်တို့စီကိုရောက်လာပြန်ပါတယ်ခကြီးရောက်မဆိုင်ပဲ Hanslet ကဆရာကြီးဖာဂူဆန်အမှုကြောင့်တတိယတည်တယ်မဟုတ်လားခုကျွန်တော်လက်ထဲကိုအဲ့ဒီအမှုရောက်လာပြီဗျ Asset နဲ့ Blake ကစကော့တလန်ရက်ကိုအကူအညီတောင်းတော့ရုံးချုပ်ကကျွန်တော်ကိုတာဝန်ပေးလိုက်တယ်ခု
ကျွန်တော်ဖြည့်ရှင်းလိုက်တာ48နှစ်အတွင်းရှင်းပြီးသွားပြီဗျမဟန်ဘူးလားမစ္စတာဖာဂူဆန်အသက်ခံရတာကဟန်စလက်ပြောတာကိုစကားမဆုံးခင်ဒေါက်တာပရက်စလီကလက်ကိုကာပြလိုက်ရင်းနဲ့ခင်ဗျားရဲ့မစ္စတာဖာဂူဆန်လူသက်မှုကထားစမ်းပါဦးကျွန်တော်မကြာခဏပြောတဲ့အတိုင်းဒီကိစ္စတွေမှာကျွန်တော်စုံစမ်းနေဆိုတာကဝါသနာအရအုံနောက်ကိုအလုပ်ပေးခြင်းလို့ဗျတနည်းပြောရရင်ကြိုးကြောင်ဆက်ဆက်တွေးခေါ်တဲ့ညီကိုတုံ့ကြည့်အောင်တတ်တတ်ပဲကျွန်တော်ကကိုယ်တိုင်ကိုကြလိုက်ပြီးစုံစမ်းခြင်းရမှာမဟုတ်ဘူးလေခုခင်ဗျားအဖြစ်ပြက်ကိုပြောတဲ့နေရာမှာအဆုံးကနေစပြောနေတယ်။ဒီတော့ကျွန်တော်နားထောင်စေချင်ရင်အဖြစ်ပြက်ကိုပြည့်ပြည့်စုံစုံပြောပြပါ။ပြီးတော့မှခင်ဗျားစုံစမ်းထောက်လှန်တာတွေကိုတဆင့်စီပြောပေါ့။ဒီလိုပြောတော့ Hanslet ကရှက်အန်းအန်းနဲ့ကောင်းပါပြီဆရာကြီး။ကျွန်တော်သိခဲ့ရတဲ့ပထမအချက်က Ferguson ကဘလို့အသက်ခံရတယ်ဆိုတဲ့အချက်ပဲ။ရုတ်တရက်ကြည့်လိုက်ရင်တော့ခေါင်းကိုပစိန်လိုမျိုးလက်နဲ့တစ်ခုနဲ့ရိုက်လိုက်လို့တည်သွားတယ်လို့ထင်ရတယ်။ကောင်းရဲ့လက်ရဘက်ဂျူဆောင်းမှာနှစ်လက်မလောက်ရှိတဲ့ဒဏ်ရာကြီးတစ်ခုတွေ့တယ်။ဒါပေမဲ့အလောင်းကိုခွဲကြည့်တော့စစ်တပ်သုံးရိုင်ဖယ်ကြည်စံနဲ့ပစ်လိုက်တယ်လို့ဆိုတာကိုတွေ့ရတယ်ဗျ။ကြည်စံကအဲ့ဒီကနေဖောက်ပြီးအုံနောက်ထဲကိုရောက်သွားတယ်။အင်းလူတက်မှုမှာရိုင်ဖယ်တနက်နဲ့ပစ်တတ်တဲ့အမှုမျိုးကတော့ခက်ရှက်ရှာပဲ။အလောင်းကတွဲတဲ့ရဲ့ဘေးနေရာမှာတွေ့တာလေ။လက်ရဘက်ထောင်းနေမှာဆရာကြီး။ဆက်ကောင်းဘက်ကိုမျက်နှာမူပြီးလဲကျနေတယ်။ဒါပေမဲ့ဒီအချက်ကတလောက်တော့အရေးမကြီးဘူး။နောက်ကြတော့တွေ့လာမှာပါ။နောက်တစ်ဆင့်အနေနဲ့ Ferguson ဆိုတဲ့လူအကြောင်းကျွန်တော်စုံစမ်းကြည့်ဖို့လိုလာတာပေါ့။သူ့ကိုဘယ်သူကဘာကြောင့်တတ်တယ်လဲဆိုတာပေါ့။ဒီလိုအမှုမျိုးမှာအမှုကျူးလွန်တဲ့ရည်ရွယ်ချက်ကိုရှာဖို့သိအရေးကြီးတယ်ဆရာကြီး။ Ferguson ကသမီးလေးတစ်ယောက်နဲ့ Stanford ဆိုတဲ့ရပ်ကွက်မှာအိမ်ကြီးတစ်လုံးနဲ့အတူနေတယ်။ Stanford ဆိုတာကတီးဘာရီနဲ့ South Anglia မှာရှိတဲ့ဆိုပါတော့လေ။လွန်ခဲ့တဲ့စနေနေ့တော့ Ferguson က French Land ဘူတာနားမှာရှိတဲ့သူအလုတ်တိုက်ကနေပြီးနိုင်ပြန်တစ်ချက်လောက်မှပြန်တယ်။အနီးမှာရှိတဲ့ပျော်ဝင်းစားရုံတစ်ခုကိုဝင်ပြီးတော့နေလေစာစားတယ်။2နာရီ15မိနစ်ပေါ့။အဲ့ဒါနဲ့ယထာအမီ French Land ကဘူရာယုံလာခဲ့ပါတယ်။သူ့အလောင်းတွေ့တာလည်းအဲ့ဒီယထာဘုံမှာဖြစ်လေတော့ဒီနေရာကိုဘယ်လိုလိုက်ပြီးစုံစမ်းနေဆိုတာကျွန်တော်အသေးစိတ်မပြောတော့ပါဘူး။ဒေါက်တာပရက်စလီကထိုစကားကိုကောင်းနှိပ်လိုက်ပြီးဟုတ်ပါပြီလေ။ခင်ဗျားပြောတဲ့အတိုင်းပဲထားလိုက်ပါတော့။ဟုတ်ကဲ့ဆရာကြီး။ဒီတော့ရာဇဝမှုကျူးလွန်တဲ့ရည်ရွယ်ချက်အကြောင်းကိုပဲကျွန်တော်ဆက်ပြီးပြောမယ်။ Ferguson ကသူ့တူတယောက်နဲ့ဆက်ပြီးစီးပွားရေးလုပ်ငန်းတစ်ခုလုပ်နေတယ်။သူ့တူကလည်းခက်ရင်ရန်ခက်ချင်ချင်။သူ့နာမည်က Robert Halliday တဲ့။ကြည့်ရတာတော့ Robert ရဲ့အမေ Ferguson ရဲ့ညီမကလုပ်ငန်းထဲမှာငွေတော်တော်မြှုပ်နှံထားတော့သူ့အကိုကြီး Ferguson တေလို့ရှိရင်ဒီငွေတွေကိုသူ့သားသုံးဖြုံးပြမှာတော့တော်တော်စိုးရိမ်နေတယ်လို့ယူဆရတယ်။ဒီလိုနေတော့လွန်ခဲ့တဲ့နှစ်နှစ်လောက်က Robert ရဲ့အမေဆုံးသွားတယ်။ကြံရစ်ခဲ့တဲ့သေတန်းစာကလည်းခက်ဆန်းဆန်းပဲဗျာ။သူမြုံနှံထားတဲ့ငွေတွေကိုတားဖြစ်သူကိုမပေးဘဲလုပ်ငန်းထဲမှာပဲဆက်လက်ထားရှိဖို့ ਨੇ သူ့အကို Ferguson တည်သွားတဲ့အခါကျမှပဲသူ့သားကိုပေးဖို့ရည်ထားခဲ့တယ်။ဒေါက်တာပရက်စလီကလက်နှစ်ဖက်ကိုပို့ရင်းနဲ့ခက်လှန်လှောင်ပြောပါတယ်။အေးဒါလို့ဆိုရင်အမှုကျူးလွန်တဲ့ရည်ရွယ်ချက်ကိုသိရောဆိုပါတော့။နောက်ထပ်အချက်လက်ရှာစရာမလိုတော့ဘူးပေါ့။ဟုတ်လား။ခင်ဗျားကောက်ချက်အတိုင်းဆိုရင်လုပ်ငန်းထဲရပတ်စံတွေကိုလိုချင်တဲ့အတွက် Robert Halliday ကသူ့ဦးကြီးကိုတက်လိုက်တာပေါ့။ရောဘတ်ကခက်ချင်းချင်းခက်ရရန်လို့ခင်ဗျားကပြောခဲ့တာပဲအရေးကြီးတာကတက်တည်အထောက်ထားဗျတက်တည်အထောက်ထားမရှိရင်ဘာမှလုပ်လို့မရဘူးဒေါက်တာပရက်စလီကထိုးထုတ်ပြန်ပြောတော့ Hanslet ကစိတ်ဆူးဆူးနဲ့ဆရာကြီးကတော့ကျွန်တော်လှောင်မှာပေါ့ဆရာကြီးကအမှုတော်တော်များများမှကျွန်တော်မစဉ်းစားနိုင်ခဲ့တာတွေကိုစဉ်းစားပေးခဲ့တာကိုကျွန်တော်အကူညီခဲ့တယ်ဆိုတာမှန်ပါတယ်ဒါပေမဲ့ခုကိစ္စမှာတော့ကျွန်တော်တွေးတဲ့အတိုင်းမဟုတ်ချမှန်ရမယ်ဗျဘယ်နည်းနဲ့မှမလွဲနိုင်ဘူးသူ့ဦးကြီးရဲ့အလောင်းတွေးတဲ့အတွေ့အထိမှာပဲရောဘတ်လိုက်လာတယ်ဆိုရင်ဆရာကြီးဘာပြောအောင်လဲ။ဩအချက်လက်တွေကတော့အကုန်မသိသေးဘူးလေ။ဒါပေမဲ့ကျုပ်ပြောလိုက်မယ်။အဲ့ဒီလူတတွဲတဲ့လိုက်လာတဲ့အတွက်ကိုပဲဒီတငယ်အပြစ်မရှိကြောင်းကိုအထောက်ကူပေးနေတယ်လို့ဖြစ်တယ်ဗျာ။ဒီလိုပြောတော့ Hanslet ကမျက်စိတစ်ဖက်မှိတ်ပြပြီးတော့တလောက်တည်းမကသေးဘူးဆရာကြီး။ Robert ကနေချားစောက်တက်မှာအမှုထမ်းနေတယ်။အဲ့ဒီနေရာ uniform ဝတ်ပြီးတော့လန်ဒန်ကနေလိုက်လာတယ်။သူ့လက်ထဲမှာလည်း rifle တနက်တလက်ပါလာတယ်ဗျာ။မျက်စိကောင်းပေမဲ့လက်ကတော့မဖြောင့်လာဘူး။သူတို့တပ်ဖွဲ့ကတနက်မဖြောင်းတဲ့သူတွေကိုရွေးပြီးစနေနေ့တိုင်းပါဖလစ်မှာရှိတဲ့တနက်ပစ်ကွင်းကိုသွားပြီးကျင့်ခိုင်းတယ်။ပါဖလစ်ဆိုတာကတော့လန်ဒန်နဲ့တီးလ်ဗာဒီကြားမှာရှိတဲ့ဘူရာကလေးတစ်ခုဗျ။ရောဘတ်ကအဲ့ဒီနေရာကြီးစံတော်တော်များများနဲ့လေ့ကျင့်ပြီးညနေပိုင်းကျတော့လန်ဒန်ကိုပြန်လာတယ်။အင်းဟုတ်ပြီလေ။ကျုပ်ကတော့လူငယ်လေးကိုသနာတယ်ဗျ။ပထမကျူးလွန်တဲ့ရည်ရွယ်ချက်ကိုတွေ့ပြီးဒုတိယအမှုကျူးလွန်မှုအခွင့်ရတယ်ဆိုတာထင်ရှားပြီးကြည့်လေ။သူ့ဦးကြီးနဲ့တရွဲတဲ့ပါလာတယ်။ခေါင်းကိုတနက်နဲ့ချိန်တယ်ပြီးတော့ခေါင်းမှာတနက်တိုင်ရာတွေ့တယ်။ဒီတော့ခင်ဗျားရဲ့ဂွင်းဆက်ကြီးထဲမှာဟာခွက်ရယ်လို့ရှာလို့မလွယ်ဘူးဖြစ်နေတယ်ဗျ။ဒါကို Hanslet ကမချေနှက်ဟန်နဲ့ဆရာကြီးပြောတဲ့လောက်လည်းမလွယ်သေးပါဘူး။သူ့ဦးကြီးနဲ့တရွဲတဲ့ပါလာတာတော့မဟုတ်ပါဘူး။
အဲ့ဒီနေ့ကသူအရင်နှစ်ယောက်ပြင်းပြင်းထန်ထန်စကားများခဲ့ကြတော့အတူတူမလိုက်လာပဲတတွဲစီခွဲလိုက်လာခဲ့ကြတယ်။ဖာဂူဆန်ကရှေးဆန်ဆန်ဆိုတော့သူ့တူနေပုံထိုင်ပုံတွေကိုတည်ပြီးသဘောမတွေ့လှဘူး။သူ့ဦးကြီးပေါ်မှာဆူဆူဝါဝါဆက်ဆန်လာရဲ့လို့တော့မတွေ့ချပါဘူး။ဒါပေမဲ့ခုခေတ်လူငယ်တွေကလူကြီးကိုအယူသေးလို့ဘာလို့မပေးတတ်တာလို့တော့ရှိပါတယ်။သူ့ဦးကြီးကလည်းဒါကိုမကြိုက်နိုင်ပဲဖြစ်နေတယ်လေ။ရောဘတ်ဟာလီဒေးကိုစစ်ကြည့်တော့သူကတတိယရန်တွေမှာပါလာတာတဲ့။ဒီအထားမှာသူဦးကြီးပါလာတာကိုလုံးဝမသိဘူးလို့ကြမ်းကြိမ်ထွက်တယ်။ဩဒါဖြင့်ခင်ဗျားကသူ့နဲ့တွေ့ခဲ့ပြီပေါ့။ဟုတ်လားဟန်စလက်။ဟုတ်တယ်ဆရာကြီးတွေ့ခဲ့ပြီဗျာ။သူ့အဆိုကတော့သူရောက်သွားတော့ယထာထွက်ခံနေနေပြီတဲ့။ဒါနဲ့သူလည်းကမန်းကရန်ပြေးလာပြီးမိယာတွဲတွဲတွဲကိုခုံတက်ပြီးလိုက်လာခဲ့တယ်ပြောတယ်။ဖာကင်ဘူရာကိုလွန်လာတော့တွဲထဲမှာသူတယောက်ပဲကျန်တော့တယ်တဲ့။အဲ့ဒီတော့သူကထွက်ချက်ပဲ။ဒါဂျင်ဟန်နဲ့ရင်ဟမ်ကြားကိုယထာလာတော့ကယထာချိန်နှင်းခုံပေါ်ထွက်ပြီးဘေးကရက်လိုက်လာတာဟာဘာဖြစ်လို့လိုက်လာတာလဲလို့ကျွန်တော်ကမေးတယ်။ဒီတော့သူကယထာပရင်ကခေါင်းပြူကြည့်လိုက်တော့သူ့ရှေ့သုံးလေးတဲ့အကွာမှာသူတို့တက်ကရဲဘော်တွေကိုလှမ်းပြီးမြင်လိုက်လို့အဲ့ဒီဘက်ကိုကူးမလို့ထွက်ကြည့်တာတဲ့။အင်းစပက်တော်ကြီးရဲ့နှီးတွေကတော့မှတ်သားလောက်ပါပြီတဲ့ဗျာ။ဒါနဲ့နေစမ်းမအောင်အဲ့ဒီရောဘတ်ဆိုတဲ့သူငယ်လေးကခြေနှင်းခုံပေါ်မှာတွေ့လိုက်လာတာကိုခင်ဗျားကဘယ်လိုလုပ်သိတာလဲ။ဩယူနီဖောင်းဝတ်ပြီးရိုင်ဖယ်လေထားတဲ့တပ်သားတယောက်ခြေနှင်းခုံပေါ်တွေ့လိုက်သွားတာကိုမိယထာအလုပ်သမားတယောက်ကမြင်လိုက်တယ်တဲ့။အော်အော်ဟုတ်ပြီလေဒီတော့ဒီလူဟာရောဘတ်ဖြစ်ရမယ်လို့ခင်ဗျားကောက်ချက်ဆွဲလိုက်တယ်ဗောတခါတလေကျတော့လေထင်ကြီးတွေကတက္ကနဲမှန်တတ်တာတွေရှိတတ်ပါတယ်လေဒီတော့အမှုကျူးလွန်ပုံနဲ့ပတ်သက်လို့ခင်ဗျားဘလို့ကောက်ချက်ချလဲဟန်စလက်ရှင်းပါတယ်ဆရာကြီးရောဘတ်ကသူ့ဦးကြီးယထာတွဲပေါ်တက်သွားတာကိုစောင့်ကြည့်နေတယ်ပြီးတော့နီးရတွဲတွဲပေါ်ကိုခုံတက်ပြီးလိုက်သွားတယ်တနေ့ကကျတော့သူ့မှာကြည်ပြစ်ထိုးထားတဲ့ရိုင်ဖယ်ကြီးလွှဲပြီးသူ့ဦးကြီးလိုက်ပါလာတဲ့အတွဲကိုတွေ့တက်တယ်သူ့ဦးကြီးကိုပြင်းပေါက်နာနေပြီးရိုင်ဖယ်နဲ့ပြစ်တယ်ပြီးတော့သူ့အပေါ်မှာတန်တရာကင်းအောင်ဆိုပြီးသူ့မိတ်ဆွေတွေရဲ့တွဲကိုတွားနေတယ်။ဒီအချက်ကလဲပြင်းမှာဆင်သွားတယ်လို့ထင်ရှားတယ်ဗျ။အင်းမော်လေးဖြစ်မယ်ဆိုရင်ဖြစ်နိုင်တာပါပဲဟန်စလက်။ဒီအမှုနဲ့ပတ်သက်လို့ခင်ဗျားဘာလို့မစိတ်ကူးသလဲ။ဒီလိုဗျဆရာကြီးပလေးစစ်ပြီးလို့ရှိရင်တော့သူ့ကိုကောက်ဖမ်းလိုက်အောင်ပေါ့။ Inspector Hanslet ကထိုကဲ့သို့ကြေညာစွာပြောပါတယ်။ဒေါက်တာ Presley ကလည်းအတန်ကြာမှငြိမ်သက်နေပါတယ်။ပြီးတော့မှဒေါက်တာ Presley ကခင်ဗျားတခုခုမလုပ်မီကြုတ်ကိုတိုင်ပင်နေဆိုရင်တော့အားလုံးအတွက်ကောင်းမယ်ထင်တာပဲလေဒီလိုပြောလိုက်တဲ့အခါ Inspector Hanslet ရဲ့မျက်နှာပေါ်မှာတော့ဝေခွဲမရတဲ့အမှုရာပေါ်လာပါတယ်အကျိုးရှိတယ်ဆိုရင်တော့တိုင်ပင်ရမှာပေါ့ဆရာကြီးဒါပေမဲ့ဘယ်ယုံကိုတက်တက်တရားခံကတော့ကွိကနေနေတော့မှာပဲဘယ်နည်းနဲ့မှပြေးလို့လွတ်တော့မှာမဟုတ်ဘူးဗျကျွန်တော်မှတက်သည့်အထောက်ထားခိုင်ခိုင်လုံလုံရှိနေပြီ Hanslet ကဒီလိုပြောတော့ Dr. Presley ကခွက်သက်သက်ပြန်ပြောပါတယ်အဲ့ဒါကြောင့်မို့ခက်နေတာပေါ့ဗျတချို့ဂျူရီလူကြီးတွေဆိုတာခင်ဗျားလောက်တော့စဉ်းစားဉဏ်ထက်မြတ်မှုရှိတာမဟုတ်ဘူး။ကဲဗျာဘယ်နဲ့လဲ။တခုခုမလုပ်ခင်ကြုတ်တိုင်ပင်မယ်လို့ခင်ဗျားကတိပေးနိုင်လား။ရပါတယ်ဆရာကြီးရဲ့။ဟန်စလက်ကထိုးထိုးခက်တူတူပြောပြီးတော့တခြားအကြောင်းအရာများကိုလှီးလွှဲပြောဆိုလျက်ရှိပါတယ်။ခဏကြာတော့ဟန်စလက်လည်းနှုတ်ဆက်ပြီးပြန်သွားပါတယ်။ကျွန်တော်တို့ကလည်းကိုယ်အလုံးနဲ့ကိုယ်ရှုပ်နေကြတာမို့မစ္စတာဖာဂူဆန်အသက်ခံရတဲ့ကိစ္စကိုမေ့လူမေ့ခင်ဖြစ်လာကြပါတယ်။နောက်တရက်ညနေမှာတော့ကျွန်တော်တို့ရဲ့အိမ်ပေါ်အမျိုးသမီးကလေးမေရီကအထဲဝင်လာပြီးမစ္စဖာဂူဆန်ဆိုတဲ့မိမပြိုလေးတယောက်ရောက်နေကြောင်းနဲ့ပါမုခကြီးကိုအရေးတကြီးတွေ့လို့ကြောင်းလာရောက်ပြောဆိုပါတယ်ဒီအခါမှာကျွန်တော်လဲမစ္စတာဖာဂူဆန်အသက်ခံရမှုအကြောင်းကိုသတိရပါတော့တယ်ဒီတော့ကျွန်တော်ကမစ္စတာဖာဂူဆန်ရဲ့သမီးမဟုတ်လားဗျအခုလာတာသူ့မှာသမီးတယောက်ရှိတယ်လို့ဟန်စလက်ပြောသွားတယ်ဆရာကြီးသတိရသေးလားအင်းဟန်စလက်ရဲ့ကောက်ချက်ကိုတည့်မှတ်ပေးမယ်ဖြစ်နိုင်ချက်တခုတော့ပေါ်လာမှာပဲလို့ငါတွတ်ထားတယ်ခုတော့ထင်းတဲ့အတိုင်းပေါ်ပြီဟေ့ကဲမေရီရေအဲ့ဒီတငယ်မလေးကိုအထဲလွတ်လိုက်ကပုတ်ကယူနဲ့လှတဲ့အလှတစ်မျိုးကိုစောင့်နေပါတယ်ပမုခကြီးမေးလိုက်တဲ့အခါမှာသူ့မျက်နှာပေါ်မှာတော့ရှက်သွေးရောင်လွှမ်းသွားတာကိုမြင်လိုက်ရုံနဲ့သူပြောမဲ့စကားဟာအမှန်ဖြစ်ကြောင်းကိုကျွန်တော်ကတော့ခံမှန်းလိုက်မိပြီဖြစ်ပါတော့တယ်အလိုက်ကန်းစိုးမသိလာတယ်လို့မအောင်မိပါနဲ့ဆရာကြီးရေကိစ္စကတော့ရောဘတ်ဟာလီဒေးပေါ့ရောဘတ်ဟာလီဒေးကဆရာကြီးအကြောင်းကိုကြားဘူးလေတော့ဆရာကြီးနဲ့တွားတွေ့ပါလို့ကျမကိုလှုပ်လိုက်လို့လာတာပဲဒီစကားကြတော့ပမုခကြီးကမျက်မှောင်ကျုံလိုက်ပါတယ်မိမိစုံစမ်းထောက်လှမ်းနေတဲ့အမှုနဲ့ပတ်သက်ပြီးသူ့နာမည်ပါသိနေတယ်ဆိုတာကိုပမုခကြီးကနှစ်သက်လေးမရှိပေဒါပေမဲ့ပမုခကြီးကဘလို့ပဲဖုံးဖိထားသည့်တိုင်အောင်လူအများစုကတော့ကြိုသိနေကြပြီဖြစ်ပါတယ်မစ္စဖာဂူဆန်ကပမုခကြီးဒီလိုမျက်မှောင်ကျုံထားတာကိုသူမှလာတာကိုမနှစ်သက်တာမို့မျက်မှောင်ကျုံနေခြင်းဖြစ်တယ်လို့ထင်ပြီးတွတ်တွတ်နဲ့တောင်းပန်နေပါတယ်ဆရာကြီးကိုနောက်ဆုံးအားကိုးရအနေနဲ့လာတာပါဆရာကြီးရဲ့ကျမလည်းဘလို့မှမကြံတတ်မစီတတ်အောင်ဖြစ်နေပါတယ်လွန်ခဲ့တဲ့စနေနေ့ကကျမအဖေဟာ
တီးလ်ဘာရီဘူရာယုံကယထားရဲပေါ်မှာအသက်ခံရတယ်ဆိုတာဆရာကြီးသိပြီးဖြစ်ပါလိမ့်မယ်။ပမုခကြီးကခေါင်းညှိလိုက်ပြီးတော့မယုံမလွန်ဖြေပါတယ်။အင်းအချက်လက်အချို့ကိုတော့သတိထားမိပါရဲ့။တငယ်မောင်စိတ်မချမ်းမသာဖြစ်အောင်ဒီအချက်လက်တွေကိုထပ်ပြီးအပြောခိုင်းမနေတော့ဘူး။ဒီတော့ကျုပ်ကဘလို့နီးနေများကူညီနိုင်မလဲဆိုတာပြောပြ။မိမပြူကတစ်ချက်ဆိုင်လိုက်ပါတယ်။အဖြစ်ကတော့တော်တော်ဆိုးတယ်ရှင်။ပလိတ်ကဖဖေးကိုတတ်တဲ့အမှုနဲ့ကျမအကူရောဘတ်ကိုတန်တရားဖြစ်နေတယ်။သူတို့ပါဇက်ကတော့ထုံမပြောသေးဘူးပေါ့လေ။ဒါပေမဲ့ရောဘတ်ကိုမေးခွန်းမေးနေပုံကတော့ကြောက်စရာပဲ။ပမုခကြီးကတော့တခုခုလှုပ်ပြီးနိုင်မယ်လို့ထင်ပြီးပမုခကြီးကသူ့ကိုစိုက်ကြည့်နေတာမို့မစ္စဖာကူဆန်ရဲ့အတန်ဟာတိမ်ဝင်သွားပါတယ်။ဒီမှာတကယ်မှကျုပ်ကမျက်လဲစရာမဟုတ်ဘူးဗျ။ကျုပ်ကအင်စပက်တော်ဟန်စလန်နဲ့တွေ့ပြီးစကားပြောကြည့်ပြီးသူ့မှာတော့တကယ်မှရဲ့အကူကိုဆွဲဖို့သူ့အထောက်ထားနဲ့သူခိုင်းလုံနေတာပဲ။ဒါပေမဲ့သူပြောတာတွေကိုဆရာကြီးမယုံဘူးမဟုတ်လား။မစ္စဖာကူဆန်ကထိုးသူကြားပြတ်မိပါတယ်။ယုံလားမယုံလားဆိုတော့ကျုပ်ကတော့သူပြောတဲ့လောက်ပဲသိရတာကိုဒီထက်ဘာမှပူသိတာမှမဟုတ်ပဲဖြစ်နိုင်မယ်ဆိုရင်တော့ကျုပ်မင်းကိုမေးကိုနေနေမေးချင်တယ်မင်းဖြေနိုင်မလားမေးပါရှင့်မေးပါကျွန်မသိတဲ့လောက်တော့အကုန်ပြောနိုင်ပါတယ်ကောင်းပြီစနေနေ့ညနေဆိုရင်မင်းအဖေဟာ2:15မိနစ်ယထာနဲ့ဖရင့်ချက်ဘူတာယုံကယထာစီပြီးပြန်လေးရှိလားမပြန်ပါဘူးရှင်ယုံမှအလုပ်များလို့ခါတိုင်းထက်နောက်ကျမှအဲ့ဒီယထာနဲ့ပြန်ပါတယ်ပုံမှန်ဆိုရင်တော့မပြန်ပါဘူးဟုတ်ပြီမင်းဖေနဲ့မင်းကိုယ်လိုရန်ဖြစ်တာကဘာကြောင့်ဖြစ်တာလဲအဲ့ဒါကိုရောပြောနိုင်လားဒီလိုမျိုးတော့မစ္စဖာဂူဆန်ကတွေးဝေစုံဆိုင်သွားပါတယ်အတန်ကြာမြတ်တိတ်ဆိတ်နေပြီးမှပြက်သားစွာဆုံးဖြတ်ချက်ချပြီးဟန်နဲ့ရုတ်တရက်ပြောပါတယ်ဆရာကြီးကိုပြောပြလို့ကတော့ကျမတို့မှဘာအန္တရာယ်မှမရှိပါဘူးအမှန်ပြောရမယ်ဆိုရင်တော့ရောဘတ်နဲ့ကျမတို့နှစ်ယောက်ဟာရီးစားတွေပါတော်တော်လေးကြာပါပြီအဲ့ဒီစနေနေ့ကတော့ရောဘတ်ကဒီအကြောင်းကိုဖေဖေကိုပြောမယ်လို့ဆုံးဖြတ်လိုက်တယ်ဖေဖေကတော့အယူသီးတဲ့ရှေ့လူကြီးဒီထဲမှာရောဘတ်ကိုလည်းတိတ်သဘောမတွေ့ဘူးသဘောမတွေ့ဘူးဆိုတာရောဘတ်ကရရန်ကကနေလို့တော့မဟုတ်ပါဘူးဒါပေမဲ့လူငယ်တွေနဲ့တတ်တောက်ဆဆပြပြပပနေတာကို तू ကလက်မခံဘူးဒါနဲ့စနေနေ့ကျတော့ရောဘတ်ကဖွင့်ပြလိုက်တော့ဖေဖေနဲ့အကြီးအကျယ်စကားများကြတယ်ရောဘတ်ရဲ့အနေထိုင်တွေကိုပြုပြင်ပြောင်းလဲခြင်းမရှိသမျှဒီအကြောင်းကိုလည်းမပြောနဲ့လို့ဖေဖေကပြက်ပြက်သားသားပြောလိုက်တယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ဖေဖေကို तू ဒီလိုမလုပ်တာကတော့သိကြတယ်ဘလို့မှမဖြစ်နိုင်ဘူးရှင်သူ့ကိုသိတဲ့လူတွေကတော့ဒါကိုဘယ်နည်းနဲ့မှလက်ခံမှာမဟုတ်ဘူး။ရောဘတ်ကဒီလိုလုပ်တယ်လို့ဆရာကြီးရောယုံသလား။မယုံမှန်းနဲ့နော်။သူမရဲ့အတန်ကတောင်းမှန်တိုးလျှိုးတဲ့အတန်ပေါက်နေပါတယ်။ပမုခကြီးကအခက်ဖြစ်ဖြစ်နဲ့ဟုတ်ပါတယ်ကွယ်။ကျုပ်မယုံပါဘူး။မင်းတို့စိတ်သက်သာရရအောင်ပြောနေတာမဟုတ်ဘူးနော်။ရှင်းရှင်းပြောရရင်ကျုပ်ကအစတည်းကမယုံခဲ့ဘူး။နေစမ်းပါဦး။ပလိတ်စစ်ချက်ကဘယ်တော့ယူมาတယ်လဲ။မစ္စဖာဂူဆန်ရဲ့မျက်နှာပေါ်မှာကျေးဇူးတင်တဲ့အရေးအယောင်လို့ရှက်တန်းရေးသွားပါတယ်။ဆရာကြီးရဲ့ကျေးဇူးတင်လိုက်တာဝမ်းတာလုံးလို့ဘလို့ပြောရမှန်းတော့မသိတော့ပါဘူးပလေးစစ်ချက်ကလာမယ့်စနေနေ့မနက်မှယူမှာပါဆရာကြီးလာမလားရှင်ပမုခကြီးကခေါင်းယမ်းပြလိုက်ပါတယ်ကျုပ်မလာနိုင်ဘူးထင်တယ်ဗျအဲ့ဒါကကျုပ်တို့အလို့မဟုတ်ဘူးလေဒါပေမဲ့အဲ့ဒီနေ့မတိုင်ခင်ကျုပ်စုံစမ်းစရာရှိတာတွေကိုစုံစမ်းကြည့်ပါဦးမယ်မင်းကိုမမှန်ကန်တဲ့မျှော်လင့်ချက်တွေတော့မပေးချင်ဘူးဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ရောဘတ်အပေါ်မှာရှိနေတဲ့တန်တရားတွေကိုတော့ပြောက်အောင်လုပ်နိုင်ကောင်းပါရဲ့လို့ထင်တယ်ခုလောလောဆယ်တော့ကျုပ်လည်းဒီလောက်ပဲပြောနိုင်မယ်ထင်တယ်ဗျမစ္စဖာဂူဆန်ဟာဝန်တာလွန်းတာမှုမျက်ရည်တွေဝဲလျက်ရှိပါတယ်။ဝန်တာလိုက်တာရှင်။ဒီစကားလေးတစ်ခွန်းဟာကျမတို့နှစ်ယောက်အတွက်တန်ဖိုးဖြတ်လို့မရပါဘူး။ရောဘတ်လည်းဒီကိစ္စကြောင့်တော်တော်လေးစိတ်ဒုက္ခရောက်နေတယ်။အခြေအနေကိုကြည့်လိုက်တော့သူ့အတွက်မကောင်းဘူးဆိုတာမြင်ရလေလေစိတ်ဆင်းရဲလေလေပါပဲ။ပြီးတော့ဖဖေကိုဘယ်သူတတ်တယ်ဆိုတာကိုသူလည်းစဉ်းစားလို့မရနိုင်အောင်ဖြစ်နေတယ်။ကျမသိတဲ့လောက်ပြောရမယ်ဆိုရင်တော့ဖဖေမှရန်သူဆိုလို့လည်းတရားမှမရှိပါဘူး။တေးကြရဲ့လားကွ။တေးကြပါတယ်ရှင်။ဖေဖေအကြောင်းကျွန်မအကုန်သိပါတယ်။ကျွန်မဖုံးကွယ်ထားတာဆိုလို့ဘာတစ်ခုမှမရှိပါဘူး။မစ္စဖာဂူဆန်ကကျွန်တော်တို့နဲ့အတန်ကြာပြောဆိုပြီးတဲ့နောက်တော့ပြန်သွားခဲ့ပါတယ်။ဒေါက်တာပရက်စလီကသူမထွက်သွားပြီးအတန်ကြာတဲ့အထိစကားမပြောဘဲထိုင်နေပါတယ်။အင်းကလေးမလေးတနာပါတယ်ကွာ။သူ့ခင်ဗျာမှာအဖေလည်းအသက်ခံရ၊ချစ်သူကလည်းလူသက်မှုနဲ့အဆွဲခံရဆိုတော့ဘလောက်စိတ်တော့ကတွေရောက်လိုက်မလဲမသိဘူး။ဟာရိုးကြီးလန်ဒန်နဲ့တီးဘာဒီအကြားတလက်မစကီးနဲ့ဆွဲထားတဲ့မြေပုံနဲ့မီးရထအချိန်စီးရင်နေတော့ပေးစားမှာကွာကျွန်တော်ကသူလူတဲ့အရာများကိုရှာပြီးတော့ဒေါက်တာပရက်စလီကမြေပုံကိုဖြတ်ပြီးပေးတဲ့တချောင်းကွန်ပါတလက်နဲ့အလုပ်များနေပါတော့တယ်ဒီနောက်ကျွန်တော်ကိုရုတ်တရက်မော့ကြည့်ပြီးတော့ငါထင်တာထက်စိတ်ဝင်စားစရာကောင်းနေပြီအဲ့ဒီနေ့တနေ့လုံးဒေါက်တာပရက်စလီဟာမြေပုံများနဲ့အလုပ်များလျက်ရှိပြီးတော့ညနေပိုင်းမှာပဲကျွန်တော်ကိုစကားပြောနိုင်ပါတော့တယ်အမှုကတော့တော်တော်လေးစမ်းနေကွာမျက်စိလဲစရာကြီးပဲအဲ့ဒီဘူရာနှစ်ခုကြောင်ငါသွားကြည့်ခြင်းနဲ့မနေ့ပြန်မနေ့ပါဖလိကိုထွက်မဲ့ယထာတစီရှိတယ်ဆရာကြီးကောက်ချက်ဆွဲနိုင်ပြီလားဗျ
ကျွန်တော်ကလည်းစိတ်အားထက်သန်စွာနဲ့မေးလိုက်ပါတယ်ကျွန်တော်ရဲ့မျက်စိထဲမှာတော့တနာစရာကောင်းတဲ့မစ္စဖာဂူဆန်နဲ့သူ့အကိုရောဘတ်ဟာအပြစ်မရှိဆိုတဲ့မိန့်မပြောရဲ့ယုံကြည်ချက်ကိုအလေးပေးပြီးစဉ်းစားမိခဲ့တာဖြစ်နေပါတယ်ဒေါက်တာပရက်စလီကကျွန်တော်ကိုမျက်မှောင်ကိုပြီးကြည့်ပြီးတော့အချက်လက်တွေကဘလောက်အရေးကြီးတယ်ဆိုတာငါခဏခဏပြောဘူးတယ်မဟုတ်လားမနှက်ဖြန်သွားမယ့်ခရီးကအချက်လက်တွေကိုတေချာသွားအောင်ကြည့်ရမယ့်ခရီးကွာအချက်လက်အားလုံးမသိပဲထင်ကြီးလျှောက်ပြောနေရင်အလကားပဲဘာမှအကျိုးမများဘူးဒေါက်တာပရက်စလီဟာသူ့အကြောင်းကိုနောက်ထပ်မပြောတော့ဘူး။နောက်တတိမနက်ယထားဘော်ကိုကျွန်တော်တို့ရောက်တဲ့အခါမှာပဲသူ့အကြောင်းကိုစကားစာပြန်ကောက်ပါတယ်။ဒေါက်တာပရက်စလီကပထမတန်းတွဲတွဲကိုယူပြီးတော့လက်ရာဘက်ရှိတောင်းတောင်းကထိုင်ကုန်းကိုရွေးရထိုင်ပါတယ်။ဘူရာမယထားထွက်လာပြီးအရှိန်တော်တော်ကလေးရတဲ့အခါမှာဒေါက်တာပရက်စလီကကျွန်တော်ဘက်ကိုလှည့်ပြီးတော့ဟာရိုမင်းတနက်လက်ဖြောင်းနေမဟုတ်လား။အသင့်တင်တော့ရပါတယ်ဆရာကြီး။ဒါပေမဲ့တနက်မကင်တာတော့တော်တော်လေးကြာပြီဗျ။စစ်တပ်ကထွက်ခရေရဆူပါတော့လေ။ကဲဒါလို့ဆိုငါတုတ်ကောက်ကိုယူပြီးတနက်ကင်တယ်လို့ကင်ကြည့်စမ်းပြီးတော့ယထားရွဲ့ထိတ်ကိုသွားပြီးတကားကိုမှီပြီးရက်နေကဲဟုတ်ပြီဒုတ်ဖျားထိတ်ကိုငါမျက်လုံးတက်တဲ့ကိုချိန်တာဟုတ်ပြီနော်ငါ့ကိုပြင့်မဲ့ပုံမျိုးပေါ့ကွာအဲ့ဒီတိုင်းရက်နေမလှုပ်နဲ့ဒေါက်တာပရက်စလီကတစ်ဖက်ကိုလှည့်ပြီးသူယူလာတဲ့အိတ်တလုံးနဲ့မှအဝေးကြီးမှန်မြောင်းတစ်လက်ကိုထုတ်လိုက်ပါတယ်ဒီနောက်တော့ပရင်းပေါက်မှာထိုင်ပြီးရှူကင်းများကိုမှန်မြောင်းဖြင့်ကြည့်နေပါတယ်ဒီလိုနဲ့တလန်းလုံးကြည့်၍လိုက်လာခဲ့တော့ပါဖလစ်ကိုရောက်တဲ့အခါမှာမှန်မြောင်းကိုတင်လိုက်ပါတယ်ဒီတော့မှကျွန်တော်တို့လည်းယထာစင်းညံပေါ်ကိုဆင်းလာခဲ့ကြပါတယ်။ရာသီဥတုတော်တော်တာယာရေဟိ။လမ်းလျှောက်လို့ကောင်းမယ်ကွာ။ပါဖလစ်ကတနက်ပြစ်ကွင်းနေဘက်ကိုအရင်သွားကြည့်မယ်။တငယ်လေးကတနက်ပြစ်ကွင်းမှာလာပြီးတနက်ပြစ်ကျင့်တာမဟုတ်လား။ကျွန်တော်တို့လည်းတနက်ပြစ်ကွင်းကိုလာခဲ့ကြပြီးကံအားလျော်စွာပဲတနက်ပြစ်ကွင်းမှုကိုအစဉ်အသင့်တွေ့ရပါတယ်။ဒေါက်တာပရက်စလီကသူစိတ်ကူးရလို့ရှိရင်တစ်ဖက်သားကိုအားနာလောက်အောင်မျက်နှာချူတွေးတက်တာမဟုတ်ခဏအကြာမှာပဲသူတို့နှစ်ယောက်ဟာမေရင်ဆွေဟောင်းကြီးများပမာစကားလက်ဆောင်ကြလျက်ရှိပါတယ်။စကားမဆက်မေးရအောင်မယ်။လွန်ခဲ့တဲ့စနေနေ့တုန်းကနေ့လယ်2နာရီခွဲနဲ့3နာရီကြာဒီတနက်ပြစ်ကွင်းမှာတနက်ပြစ်လေးကျင်းတဲ့လူတွေလာကြသလား။ကွင်းဖူးကခေါင်းကုပ်ပြီးတော့အတန်ကြာစဉ်းစားနေပါတယ်။ပြီးခဲ့တဲ့စနေနေ့ရလား။နေအောင်ဗျကျွန်တော်စဉ်းစားကြည့်အောင်မယ်။ဟုတ်တယ်ဗျ။နေချားဆောင်တက်ကတက်စုကလေးတစုတနက်ပြစ်လာကျင်းတယ်။ဒါပေမဲ့အဲ့ဒီတက်စုက3နာရီကျော်မှရောက်လာတာ။တကယ်ပါအဲ့ဒီတက်ကလည်း rifle အပြင်းညံ့လိုက်တာလွန်ရောဂိုက်300အကွာအနေပြစ်တာတိတ်မမှန်ရဘူးအဲ့ဒီတက်ကတက်သားတွေကတော့ဘလူနီးနဲ့မှလက်ဖြောက်နဲ့သာမဖြစ်နိုင်ဘူးဗျဒီအကွာဝေးလေးတော့မှန်အောင်မှမပြစ်နိုင်ကြတာတနက်ပြစ်လက်မဖြောက်တဲ့လူတွေကိုဒီကွင်းမှာလာပြီးတနက်ပြစ်ခွင့်ပေးတာအနေရမများဘူးလားကွင်းမှုရဲ့ဩအဲ့ဒါအနေရမရှိပါဘူးစိတ်ချရပါတယ်ကျွန်တော်ဒီကွင်းမှာလာပြီးကွင်းမှုလုပ်ကြတဲ့ကမတော်တဆတိခိုက်တာမျိုးဆိုလို့တခုမှမရှိဘူးတနက်ပြစ်လေးချင်းချင်းဆိုရင်ဒီနားတစ်ဝိုက်မှာဖျက်ဆန်းသွားလာကွင်းမှာမပေးပဲတော်သေးတာပေါ့ဗျာဒီတက်စုအပြင်အခြားလာပြီးတနက်ပြစ်လေးကျင်းတဲ့လူတွေရောရှိသေးလားကွေးမှုကခေါင်းကိုခိုင်ရမ်းလိုက်ပြီးတော့မရှိဘူးဗျအဲ့ဒီနေရာတော့သူတို့တိုက်ပဲရှိတယ်ဒါဖြစ်ဗျာကြီးစံနေပါတယ်ရောခင်ဗျားပဲထုတ်ပေးရတာပေါ့ဟုတ်တယ်ထုံးစံအတိုင်းဆိုရင်တော့ကျွန်တော်ကပဲထုတ်ပေးရတယ်ဒါပေမဲ့ဒီတက်စုကတော့သူတို့ကိုယ်ပိုင်ကြီးစံနေယူလာပါတယ်ဒေါက်တာပရက်စလီကအတန်ကြာမှစကားပြောဆိုနေပြီးပြန်ရန်ပြင်ပါတယ်ကျေးဇူးတင်ပါတယ်ဗျာစကားမဆက်ဒီနားတစ်ဝိုက်မှာတခြားတနက်ပြစ်ကွင်းတွေများရှိသေးလားရှိတယ်ဟောဟုပြစ်မှတ်တရတစ်ဖက်မှာဒီတနက်ပြစ်ကွင်းကိုတော့ Rainhan တနက်ပြစ်ကွင်းလို့ခေါ်တယ်ဒါဖြင့်အဲ့ဒီကွင်းထဲကနေဖြတ်သွားလို့ရမလားရတယ်ဗျဒီနေ့တနက်ပြစ်လေးကျင်းတာမရှိဘူးအဲ့ဒီပြစ်မှတ်တရဘေးရတာကတ်လျှောက်သွားအဲ့ဒီကွင်းကိုတန်တန်မမတ်ရောက်သွားမယ်ပါမုခပရက်စလီနဲ့ကျွန်တော်တို့ဟာတစ်ဖက်တနက်ပြစ်ကွင်းကိုရှောက်လာကြပါတယ်ပါမုခကြီးကဂိုက်တရားထန်သွားမိတိုင်းမှန်ဘလူးကိုထုတ်၍အနီးပတ်ဝန်းကျင်ကိုလေလာခြင်းပြုပါတယ်တခါတရံလဲမြေပုံများကိုပြန်ကြည့်နေတတ်ပါတယ်မကြမီကျွန်တော်တို့ဟာ Rainhan တနက်ပြစ်ကွင်းကိုရောက်သွားကြပြီးတော့ပါမုခကြီးရဲ့နှစ်လိုပဲကောင်းတဲ့ဥပရိယုတ်ကြောင့်ကွင်းမှုကခက်ဆော့ဆော့ကကွင်းမှုကဲ့သို့ပဲပါမုခကြီးနဲ့ရင်းနှီးသွားပြီးတော့အချွမ်းတဝင်စကားပြောဆိုလျက်ရှိပါတယ်လွန်ခဲ့တဲ့စနေနေ့ညနေ2နာရီခွဲနဲ့3နာရီကြာမှာတော့တနက်ပြစ်လေးကျင်းတဲ့လူရဲလို့မရှိဘူးဆရာကြီးဒါပေမဲ့ Woolwich ကလူတစုတော့ရောက်လာတယ်သူတို့မှာဆက်တနက်အပေါ်စားတလက်ပါလာတယ်ကျွန်တော်အထင်တော့လူးဝစ်ကန်ထင်တာပဲသူတို့လည်းတနက်ပြစ်တော့မကျင့်ကြပါဘူးတနက်လာဆိုင်းယုံတသက်ပါပဲတနက်ပြစ်ကျင့်တာနဲ့တနက်ဆန်းတာဘာများကွာခြားလဲကွင်းမှုရဲ့တနက်ဆန်းတယ်ဆိုရင်တနက်ကိုမလှုပ်နိုင်အောင်ဓာတ်တစ်ခုနဲ့ညှက်ထားရတယ်သဘောကတော့တနက်ကိုချိန်သားကိုင်အောင်ညှိပေးတဲ့သဘောပေါ့လူလက်နဲ့ကင်ထားသလိုဟိုရွှေ့ဒီရွှေ့မဖြစ်အောင်ဆိုပါတော့လေအဲ့ဒီလိုဆန်းရင်ပြစ်မှတ်ကတီးတဲ့ပြစ်မှတ်လှုပ်ထားရတယ်အားလုံးပြစ်ပြီးတဲ့အခါကျတော့မှပြစ်မှတ်ပေါ်မှာရှိတဲ့တီစံပေါက်တွေကိုတပေါက်နဲ့တပေါက်ဘလောက်ဝေးလဲဆိုတာတိုင်းတာရတယ်ဗျာဟုတ်လားအပန်းမကြည့်ဘူးဆိုရင်သူတို့ဘယ်နေရာကပြစ်တယ်လဲဆိုတာကြည့်ချင်တယ်
ရပါတယ်ဒီနားလေးတင်ပါကွင်းမှုကတနက်ပြတဲ့နေရာကိုခေါ်ပြီးတော့တနက်ညဉ့်ရန်တောက်တောက်တဲ့နေရာကိုပြပါတယ်ဒီနေရာပဲဗျဒီနေရာကနေပြီးတော့ပြည်ကွင်းဟိုဘက်အဆုံးမှရှိတဲ့နံပါတ်10ကိုလှမ်းပြနေကြတာဒီကနေဆိုရင်ဂိုက်တထောင်กว่าပါတယ်တနက်ကလည်းတော်တော်ကောင်းတဲ့တနက်ဗျပြင့်မှတ်ကိုအစိမ့်စိမ့်မှမှဖြစ်သွားတာပဲပါမုခပရက်စလီကမိသူမှမပြောဘဲမြေပုံကိုထုတ်ပြီးတော့တနက်ပြတဲ့နေရာနဲ့ပြင့်မှတ်တို့ကိုမြင်းချောင်းတစ်ချောင်းဆွဲလိုက်ပါတယ်ပြက်မှတ်ကိုကြော်ပြီးတော့မြင်းချောင်းကိုဆက်ဆွဲလိုက်တဲ့အခါတော့မြေကန်းဆက်အနီးရှိစိန်တော်မြတ်တော်များအထိရောက်သွားပါတယ်။ဒါကိုပါမုခပရက်စလီကမကြည်မနှက်နဲ့ဒီပြည်ကွင်းတွေလည်းဘာမှအနေအမရှိနိုင်ပါဘူး။ပြက်မှတ်ကိုလွဲသွားရင်တောင်ကြည်စန်းကမြစ်ထဲကျသွားမယ်။အဲ့ဒီနားတဝိုက်မှဆိုရင်အသွားလာလို့ဘာလို့လဲဒီလောက်ရှိတာမဟုတ်ဘူး။ဟုတ်တယ်ဗျာ။ဒါကြောင့်မို့ဒီနေရာကိုတနက်ပြည်ကွင်းလှုပ်ထားတာပေါ့။အမေကင်းအောင်လို့လေ။အဲ့ဒီဘက်မှာအိတ်တအိတ်နှစ်အိမ်ကလွဲလို့ရထားလန်းတို့မော်တော်ကားလန်းတို့လည်းမရှိဘူး။မတော်တဆပြစ်မှတ်ကလွဲသွားအောင်အဲ့ဒီဘက်ကိုကျသွားလို့လေဘာမှအနေရမဖြစ်နိုင်ဘူးဟုတ်တယ်ဘာမှမဖြစ်နိုင်ဘူးမြေပုံမှာတော့ရိမ်ဟန်ဘူတာကတနက်ပြစ်ကွင်းနဲ့တိတ်မဝေးဘူးဗျာပြစ်မှတ်တရဟိုဘက်ကိုသွားကြည့်လို့ရတယ်မလားရပါတယ်ဆရာကြီးတနက်ပြစ်လေးချင်းနဲ့နေမဟုတ်ရင်လုံးဝစိုးရင်စရာမရှိဘူးကြိုက်တယ်လို့သာသွားပါကျွန်တော်တို့ဟာတနက်ပြစ်ကွင်းစီကိုလာခဲ့ကြပြီးတော့ပါမော့ခပရက်စလီဟာတစုံတရာကိုဝေခွဲမရသည့်နဲ့မျက်မှောင်ကြီးကုပ်၍လိုက်ပါလာပါတယ်ဂိုင်အင်းငယ်သွားမိတိုင်းမှန်မြောင်းဖြင့်ဘေးပတ်ဝန်းကျင်ကိုလှမ်းရွေ့ကြည့်ပါれ။တခါတည်းမှာလည်းမြေပုံကိုထုတ်ပြီးတော့စိတ်ပဝင်စားစွာကြည့်နေတတ်ပါれ။ဒီလိုနဲ့နှစ်ယောက်သားတိတ်ဆိတ်စွာလာခဲ့ကြသည်တွင်ပြင့်မှန်မှန်အနီကိုရောက်ရှိလာကြပါれ။တောင်ကုန်းကလေးတစ်ခုထိပ်ကိုရောက်တဲ့အခါတော့ပါမုခပရက်စလီကပြဿနာကနည်းနည်းလေးတော့ရှုပ်နေသေးတယ်ကွာ။ဒါပေမဲ့ဘလောက်ပဲရှုပ်ရှုပ်အဖြေတော့ရှိရမှာပေါ့။အချက်လက်တွေကိုအမိပြုတ်ပြီးတော့တင်းချာနီးအရဆွဲထားတဲ့ကောက်ချက်တစ်ခုကဘယ်တော့မှမမှားနိုင်ပါဘူး။အဖြေမှန်ဝင်တော့မြ мян တွေ့မှဖြစ်မယ်။သူတို့ပြောရင်လည်းပါမော့ခပရက်စလီကမှန်မြောင်းတဲ့အဝေးတနေရာကိုကြည့်လျက်ရှိရာကနေသူ့ရဲ့အာယုံဟာရှေ့မှာရှိတဲ့အရာတစ်ခုပေါ်ကိုရောက်သွားပါတယ်။ဒီနောက်တော့ကျွန်တော်ဘာမှမပြောတော့ဘဲပြင့်မှန်ရှိတဲ့တောင်ကုန်းကလေးပေါ်ကနေဆင်းသွားပြီးတော့ဂိုက်တရားခန့်အဝေးရှိတဲ့အလံတိုင်တစ်ခုကိုပြေးသွားပါတယ်။အလံတိုင်ခြေရင်းကိုရောက်တဲ့အခါမှာတော့ဒေါက်တာပရက်စလီကမြေပုံပေါ်မှာမြင်းကြောင်တစ်ချောင်းကိုရေးဆွဲပြီးအလံတိုင်ကိုတဝက်မျှပတ်မိအောင်ရှောက်ပြီးတော့မှန်မြောင်းနဲ့ကြည့်နေပြန်ပါတယ်။ကျွန်တော်ရောက်သွားတဲ့အခါတော့မှန်မြောင်းကိုအိတ်ထဲသို့ပြန်ထည့်ပြီးခက်ပြုံးပြုံးနဲ့နောက်ရထားနဲ့မြို့ရဲကိုပြန်နိုင်ပြီဟဲ့ငါသိတင်တာသိရပြီပါမောခကြီးကဖရင့်ချက်ဘူတာကိုရထားဝင်လာသည့်တိုင်စကားတခွန်းမှမပြောဘဲလိုက်ပါလာပါတယ်ပြီးမှကျွန်တော်ဘက်ကိုရုတ်တရက်လှည့်ပြီးတော့ငါစစ်ရုံးကိုသွားလိုက်အောင်မယ်မင်းကစကော့တလန်ရက်ကိုသွားဟိုရောက်တော့ငါအိမ်ကိုအမြန်ဆုံးလာခဲ့ပါလို့ဟန်စလက်ကိုပြောခဲ့ကျွန်တော်လည်းဟန်စလက်ကိုရှာဖွေပြီးတဲ့နောက်ပါမောခဒေါက်တာပရက်စလီမှားလိုက်ကြောင်းကိုပြောပြပါတယ်ဒီတော့ဟန်စလက်ကဖာဂူဆန်တက်မှုနဲ့ပတ်သက်တယ်ထင်တာပဲဗျဟုတ်ပြီလေသူကတွေ့ကျင်နေဆိုရင်ကျွန်တော်လာခဲ့မယ်။အမှုကတော့ပြီးနေပါပြီ။သူ့အကူအညီမလိုတော့ပါဘူး။ဟန်စလက်ကပေးထားတဲ့ကတိအတိုင်းပဲရောက်လာပါတယ်။ပါမော့ခပရက်စလီကသူ့ကိုပြုံးရွှင်စွာစီးကျူရင်းနဲ့ခင်ဗျားလာလို့ဝမ်းသာတယ်ဗျ။မနေ့ပြန်မနေ့မှအလုပ်တွေတော်တော်များလား။ဟန်စလက်ကနားမလည်နိုင်ဟန်ဖြင့်တိတ်တော်မများပါဘူးဆရာကြီး။ကျွန်တော်ဘာခိုင်းစရာရှိလို့လဲ။ဒီလိုဗျာခင်ဗျားအချိန်ရရင်ဖာဂူဆန်ကိုတတ်တဲ့လူသက်သမားနဲ့တွေ့ပေးခြင်းလို့ဟန်စလက်ကကလထိုင်မှာမှီ၍ထိုင်ပြီးတော့ရဲရင်ကျေးဇူးတင်ပါတယ်ဆရာကြီးဒါပေမဲ့လူသက်သမားကိုတော့ကျွန်တော်တွေ့ပြီးပါပြီဆရာကြီးအချိန်ကုန်ရုံရှိမှာပေါ့ကိစ္စမရှိပါဘူးလေဟန်စလက်ခင်ဗျားကျွန်တော်နဲ့လိုက်ရကြိုးနိုင်ရပါစီမယ်နှက်ပြန်မနဲ့10နိုင်ရွေးကြရင် Charing Cross ဘူဒာယုံကစာအုပ်ဆိုင်နာကနေစောင့်ပြဟန်စလက်ကအတန်ကြာများစဉ်းစားနေပါတယ်ပါမုတ်ကပရက်စလီကအကျိုးမဲ့အရာမထင်တဲ့အလုပ်တစ်ခုခုကိုလုပ်ဖို့သူ့ကိုအဖို့ညှိနေပြီလို့ယူဆပုံပေါ်ပါတယ်ဒါပေမဲ့လည်းပါမုခစိတ်ကြည်နေစီအောင်လိုက်မယ်လို့ဟန်စလက်ကကတိပေးလိုက်ပါတယ်။နောက်တနေ့တော့ကျွန်တော်တို့ဟာ Charing Cross ဘူရာယုံမှာတွေ့ကြပါတယ်။ပါမုခကြီးက Woolwich ဘူရာအထိလက်မှတ်ယူထားပြီးဖြစ်ပါတယ်။ Woolwich ဘူရာကိုရောက်တော့ကျွန်တော်တို့ဟာခြေချင်းဆင်းပြီးလျှောက်လို့လက်နဲ့တိုက်စီလာခဲ့ကြပါတယ်။ပါမုခပရက်စလီကတက်ဆိုင်ရာမှာထုတ်ပေးလိုက်တဲ့အမိန့်စာကိုအဆောင်ကိုပြသပါတယ်။ခဏကြာတော့ရုံးငန်းလေးတစ်ခုကိုရောက်သွားပြီးခန့်ငယ်ငယ်အရာရှိတစ်ယောက်ကကျွန်တော်တို့ကိုမတ်တက်ရက်ပြီးခရီးဥကြုံပြုတ်ပါတယ်။မင်္ဂလာနံနက်ခင်းပါဆရာကြီးဆရာကြီးလာမယ်ဆိုတာဘူမှုကြီးဟော်နင်ဟမ်ကကျွန်တော်ကိုအကြောင်းကြားထားပါတယ်အော်တိုမက်တစ်ဒရိုက်ဖယ်ကိုဆန်းနေတောက်ကိုကြည့်ရင်လို့ဆိုအောက်ထပ်မှာအဆင်တင်ရှိပါတယ်ဗျအခုတော့ပြင်ပြီးသွားပါပြီဘာပြင်တာလဲဘာဖြစ်လို့ပြင်ရတာလဲအော်ဘာမှတော့ကြီးကြီးကျယ်မဖြစ်ပါဘူးဆရာကြီးတနေ့ကရိမ်ဟန်ကွင်းကိုသွားဆန်းတော့တောက်ပြုတ်သွားလို့ပါကျွန်တော်တို့ကြီးကတ်တရာလောက်ပြစ်တာဟုဆရာကြီးရဲ့69ကပြစ်ပြီးမှတနက်ပြောင်းကဘေးကိုရမ်းသွားတယ်ဗျကြီးကတ်ကဘာဖြစ်မှမသိဘူးနောက်ဆုံးပြစ်တဲ့ကြည်စံလဲမြစ်ထဲကိုကျသွားတာပေါ့။နားလိုက်တာဗျာ။နောက်ဆုံးတစ်ချက်ကလေးကြာမှကိုယ့်ယူကံရဖြစ်သွားတယ်။က
ခုတော့နောက်တစ်ခါပြန်ဆန်းရအောင်ပါပေါ့ဒေါက်တာပရက်စလီကကြေနပ်သွားဟန်ဖြင့်ဟုတ်ပြီဗျအဖြေတော့ပေါ်ပြီကျုပ်သာဆိုရင်နံပါတ်10ပြစ်မှတ်ကိုသုံးတော့မှာမဟုတ်ဘူးဒါနဲ့အဲ့ဒီထောက်ကိုမကြည့်ရဘူးလားအားရပါတယ်ဗျကြွပါအရာရှိငယ်လေးကကျွန်တော်တို့ကိုစင်ထားတဲ့၃ချောင်းတောက်တစ်ခုရှိရာခေါ်သွားပါတယ်ပါမုခပရက်စလီက၃ချောင်းတောက်ခုကိုတေးချစွာကြည့်ပြီးတော့ဟန်စလက်ဘက်ကိုလှည့်ပြီးပြောပါတယ်အဲ့ဒါမစ္စတာဖာဂူဆန်ကိုတတ်တဲ့လူသက်သမားပဲဗျစစ်ဘုတ်ကလေးနဲ့တကွာကျွန်တော်ရောဟန်စလက်ကပါမေးခွန်းတွေမေးတော့လေဒေါက်တာပရက်စလီကကျွန်တော်တို့မေးခွန်းကိုတလုံးမှဖြေဆိုခြင်းမပြုတော့ပေလန်ဒန်ကိုပြန်ရောက်လို့သူ့ရဲ့အိမ်ငန်းမှာထိုင်မိကြတဲ့အခါတော့မျက်နှာချက်ကိုမော့ကြည့်ပြီးလက်ဖျားထိတ်ကလေးများကိုတိဆိုင်ထားရင်းနဲ့မစ္စတာဖာဂူဆန်ကိုတတ်တဲ့လူကရောဘတ်ဆိုတဲ့သူငယ်လေးမဟုတ်ဘူးအဲ့ဒီမဟုတ်ဘူးဆိုတဲ့အကြောင်းပြနိုင်တဲ့အထောက်အထားတွေအများကြီးရှိပါတယ်ပထမအဖြစ်ပြစ်တဲ့လူကရောဘတ်ဆိုလို့ရှိရင်အနီးကပ်ပြစ်မှဖြစ်မယ်ယထာတွေဟိုဘက်အစွန်ကဖြစ်စီဒီဘက်ကဖြစ်စီကပ်ပြစ်တာမျိုးပဲဖြစ်နိုင်တယ်ရိုင်ဖယ်တနက်ဆိုတာဒီလောက်နီးကပ်ပြင်းရင်ဒဏ်ရာကတိတ်ကြီးပြီးတော့ကြည်စံကအုံနောက်ထဲမှာရက်မနေနိုင်ဘူးပေါက်ထွက်သွားလိမ့်မယ်ခုတော့ကြည်စံကအရှိန်သေးပြီးသူ့အုံနောက်ထဲမှာရက်သွားတယ်တကယ်လို့ရောဘတ်ကသူ့ဦးကြီးကိုတနက်တဲ့ပြစ်တယ်ဆိုရင်ယထာရွဲ့ရဲ့လက်ဝဲဘက်ကပဲပြစ်ရမယ်လက်ရဘက်ကနေပြစ်တယ်ဆိုရင်တနက်ပြောင်းဟာသူ့ဦးကြီးရဲ့ခေါင်းနားမှာကတ်နေတယ်ဒါလို့ဆိုရင်ဒဏ်ရာအနည်းတစ်ဝိုက်မှာမီးလောင်ရာတို့ရန်ခိုးရိုက်တာတို့ရှိပြီးမဲနေနေရမယ်ဒီအချက်ကိုလက်ခံတယ်မဟုတ်လားအင်စပက်တာလက်ခံပါတယ်ဆရာကြီးကျွန်တော်ယူဆကတော့ရောဘတ်ကယထာရဲ့လက်ဝဲဘက်ကနေတောင်းကနေပြီးပြစ်တာဗျ။ကောင်းပြီလေ။ရောဘတ်ကတနက်ပြစ်ရမှာအင်မတန်ညံ့တယ်။လက်မဖြောင့်ဘူးဆိုတာလူတိုင်းသိတယ်။ဒါကြောင့်ပါဖလစ်ကိုသွားပြီးတနက်ပြစ်ကျင့်နေရတာမဟုတ်လား။မနေ့ကကျုပ်သွားစစ်တော့ယထာခုတ်မောင်းနေတော့ကျုပ်ရဲ့ညာဘက်မျက်လုံးကိုဒုတ်ကိုတနက်ပုံစံလုပ်ပြီးချိန်ကြည့်မှုဟာရိုးကိုခိုင်းခဲ့တယ်။ဒီလူတယောက်ဟာတနက်ပြစ်လည်းမဖြောင့်ဘူး။ယထာချိန်နှင်းကုန်ပေါ်မှာလည်းမတ်တက်ရက်ပြီးလိုက်လာရတယ်။တနက်ကိုလေလက်တစ်ဖက်ထင်းနဲ့ချိန်ရတယ်ဆိုရင်ပြည့်နေနေမလဲတခြားအဆုံမှာရှိတဲ့လူတယောက်ရဲ့နှထင်ကိုဘလုံနီးနဲ့မှမှန်အောင်ပြည့်နိုင်မှာမဟုတ်ဘူးဗျပါမုခပရက်စလီကပြောနေရင်ရက်လိုက်ပါတယ်ဟန်စလက်ကတော့သူ့ကိုတန်လျာဖြင့်ကြည့်နေပါတယ်ဆရာကြီးပြောတာယုံကြည်တော့ကြပါတယ်ဒါပေမဲ့ဒီထက်ထင်ရှားတဲ့သက်တည်ပြအောင်ဗျကျွန်တော်ကတော့ကျွန်တော်ကောက်ချက်ဟာမှန်တယ်လို့ထင်နေတော့မယ်ဟုတ်ပါပြီလေပြပါမယ်ကျုပ်ကလည်းကျုပ်ကောက်ချက်မှန်တယ်ဆိုတာပြရအောင်လိုအပ်တဲ့စုံစမ်းမှုတွေကိုလုပ်ခဲ့ပြီးပြီခင်ဗျားပြောတဲ့အတိုင်းဆိုရင်ခေါင်းကတန်ရဟာအရှိန်တည်ကန်ဒီကြည်တစ်ခုကြောင့်အုံနှောက်ကိုဖောက်မသွားနိုင်ပဲအုံနှောက်ထဲမှနေအရှိန်တည်ပြီးရက်သွားတယ်လို့ခင်ဗျားပြောတယ်။ဒါကိုထောက်လို့ရှိရင်ဒီကြည်စံကိုအနီးကပ်ပစ်တာမဟုတ်ပဲအဝေးကပစ်တယ်ဆိုတာထင်ရှားနေတယ်။ခုမြေပုံကြည့်လိုက်တဲ့အခါကျတော့လန်ဒန်နဲ့တီးဗာရီကြားထဲမှာရိုင်ဖယ်တနက်ပစ်ကွင်းနှစ်ကွင်းရှိနေတာကိုတွေ့ရတယ်။ဒီတော့တေသူရဲ့ခေါင်းထဲကိုရောက်သွားတဲ့ကြည်စံဟာအဲ့ဒီတနက်ပစ်ကွင်းနှစ်ခုတည်းကတစ်ခုခုစီကနေလာတဲ့ကြည်စံဖြစ်ရမယ်လို့ကျုပ်ကတွက်တယ်။ဒါမဖြစ်နိုင်တဲ့အရာတော့မဟုတ်ဘူးလေကျုပ်တို့စုံစမ်းမှုကောင်းတဲ့အချက်ပဲဒီလိုစုံစမ်းလိုက်တော့အစတော့ကျုပ်ဖို့တော်တော်ကြီးအခက်အခဲတရားနဲ့သွားတွေ့တယ်အဲ့ဒါဘာလဲဆိုတော့တနက်ပြစ်ကွင်းတစ်ခုလုံးဟာပြစ်လိုက်တဲ့ကြည်စံတွေဟာမေးထားလမ်းဘက်ကိုမလာနိုင်ဘူးဆိုတဲ့အချက်ပဲမြေပုံကြည့်လိုက်တော့လေဒီတိုင်းပဲဖြစ်ထွက်နေတယ်ဒါနဲ့လိုက်ပြီးစုံစမ်းကြည့်လိုက်တဲ့အခါကျတော့မှတနက်ပြစ်ကွင်းသားတစ်ဝိုက်မှာဖြတ်နေတော့ပြစ်တဲ့ကြည်ကပ်တစ်ကပ်ကလက်နဲ့ယုံကအစမ်းလေးချင်းနဲ့ကြည်ကပ်ဖြစ်နေတာကိုသွားတွေ့ရတယ်ဆန်းတတဲ့အဖွဲကမတော်တဆပြစ်မှတ်လွဲမှဆိုလို့အထူးလက်ဖြောင့်တေချာတဲ့ပစ္စည်းတစ်မျိုးကိုထွင်ခဲ့တယ်ဒီတော့ကျုပ်စိတ်ထဲမှာဒီကြည်စံဟာတနက်ပြစ်ကွင်းစီကလာတယ်လို့ထင်နေပေမဲ့တက်တည်မပြနိုင်ပဲဖြစ်နေတယ်လေဒါကိုကျုပ်ကမကျေနပ်ဘူးဒီလိုပြောရင်လည်းပါမုခကစကားကိုရက်လိုက်ပါတယ်ဟန်စလက်ကအရေးစွန်ပြီးတော့ဆရာကြီးကတော့တနက်ပြစ်စင်ကတောက်တစ်ခုချွတ်ရင်သွားလို့ဖြစ်တယ်လို့ပြောပေမဲ့ကျွန်တော်ကတော့အဲ့ဒါကိုလက်မခံနိုင်သေးဘူးဗျတနက်ကယထာလန်ဘက်ကိုလှည့်ပစ်တာလည်းမဟုတ်ဘူးပြီးတော့ဓောက်ချွတ်ရင်သွားတာမဟုတ်လားဆရာကြီးမြေပုံအတိုင်းအောင်ပဲကြည့်ပါဦးတနက်ကနောက်ဆုံးပြစ်လိုက်တဲ့ကြည်စံဟာမြစ်ထဲကိုကျသွားတာမဟုတ်လားဟုတ်ပါတယ်ဒါကိုကျုပ်လည်းသိပါတယ်ရုတ်တရက်ကြည့်ရင်ဖြစ်နိုင်တယ်လို့မထင်ရဘူးကောဒါပေမဲ့ဘလို့ပဲဖြစ်ဖြစ်မစ္စတာဖာဂူဆန်ကိုမှန်တဲ့ကြည်စံကအဲ့ဒီတနက်ပြစ်ကွင်းရလာတဲ့ကြည်စံပဲဗျခုလက်နဲ့တိုက်ကသွားဆန်းတဲ့တနက်ပြစ်ကွင်းရပြစ်မှတ်တွေကိုကျုပ်ကြည့်ခဲ့ပြီအဲ့ဒီမှာကျုပ်သက်သေအထောက်ထားကိုတခါတည်းတန်းတွေ့လာတယ်အဲ့ဒီပြစ်ကွင်းမှာနံပါတ်10ပြစ်မှတ်ရဲ့နောက်တက်တဲ့မှာအလံနိုင်တစ်ခုရှိတယ်ဗျ။တေးသေးချာချာကြည့်လိုက်တော့အဲ့ဒီအလံနိုင်ကတန်နိုင်ဖြစ်နေတယ်။မြေပုံကိုတေးချာကြည့်လိုက်တော့အဲ့ဒီတိုင်ကိုကြည်စံမှန်ရင်ကံပြီးတော့ပြန်ထွက်လာတဲ့နေရာလေးတနေရာယထာလမ်းပေါ်မှာရှိနေတယ်။ဒါနဲ့ကျုပ်ကအလံနိုင်ကိုတေးချာကြည့်တော့အလံနိုင်ကသင်္ဘောစီးတုတ်ထားတဲ့နေရာတနေရာလောလောလတ်လတ်ကွာနေတယ်ဗျ။ဆေးတွေကွာနေတာပေါ့လေ။အဲ့ဒီဆေးကွာနေတဲ့အရာကိုလည်းတွေ့လိုက်တော့ကျုပ်စိတ်ထဲမှာမစ္စတာဖာဂူဆန်ရဲ့တတ်မှုကိုဖြည့်ရှင်းပြီးလို့ယူဆလိုက်တော့တာပဲ။ဟန်စလက်ကတော့အသာလေးလေးချုံရင်းဟုတ်ပါပြီဗျာ။ဒီအတိုင်းဆိုရင်မစ္စတာဖာဂူဆန်ကအလန်တိုင်ကိုမှန်ပြီးပြန်လာတဲ့ကြည်စံထီလို့သိရတယ်ပေါ့။ဟ
ဟုတ်တယ်ဗျမစ္စတာဖာဂူဆန်ဟာယထာတွဲရာဘက်တောက်မှာဆက်ကောင်းဘက်ကိုမျက်နှာမူပြီးထိုင်နေတယ်အဲ့ဒီမှာရင်ဂျီဆန်ကရာဘက်ပတင်းပေါက်ကနေဝင်လာပြီးတော့သူ့ရာဘက်နှစ်ထင်ကိုလာမှန်တာပဲအဲ့ဒီလိုတစုံတစ်ခုကိုမှန်ပြီးချော်ထွက်လာတဲ့ဂျီဆန်တစ်ခုဟာတဲ့တဲ့မလာတော့ပဲလဲပြီးလာတတ်တယ်ဗျဒါကြောင့်သူ့နှစ်ထင်ကတန်ရာကဒီလောက်ကြီးသွားတာပဲခင်ဗျဘာပြောဦးမလဲဟန်စ်လက်ကအခုလောလောဆယ်တော့ဘာမှပြောစရာမရှိသေးပါဘူးအချက်လက်တွေနဲ့ကန့်ကြည့်ချင်းရှိမရှိကြည့်ရအောင်ပါဗောជីសានကိုယူပြီးတော့လက်နက်တိုက်ကလူတွေစီသွားပြီးသူတို့ဆန်းတတ်တဲ့ជីសានဟာဒီជីសានလားလို့မေးကြည့်ရင်သိပါတယ်။ဩခင်ဗျားကြိုက်တဲ့နေနဲ့စစ်ဆေးကြည့်ပေါ့ဟန်စ်လက်။အဲစစ်ဆေးတဲ့နေရာမှာထင်ကြီးတွေနောက်ကိုမလိုက်ပဲအချက်လက်တွေနောက်ကိုလိုက်ဖို့တော့ကျွန်တော်သတိပေးလိုက်မယ်နော်။ကောင်းပါပြီဆရာကြီး။ဟန်စ်လက်လည်းကျွန်တော်တို့ကိုနှုတ်ဆက်ပြီးတော့ပြန်သွားပါတယ်။နှစ်ရက်လောက်ကြာတဲ့အခါမှာတော့အိမ်ပေါ်မှာကလေးမယ်ရီကမစ်ဖာဂူဆန်နဲ့ရောဘတ်တို့ကိုကျွန်တော်တို့စီခေါ်လာပါတယ်။ရောဘတ်ကပါမုခကြီးစီကိုတန်းသွားပြီးလက်ဆွဲနှုတ်ဆက်ပြီးတဲ့နောက်ဆရာကြီးရဲ့ကျေးဇူးဘလောက်ကြီးတယ်ဆိုတာကိုကျွန်တော်တို့မပြောတတ်အောင်ဖြစ်နေပြီဗျကျွန်တော်ဦးကြီးမှုနဲ့ပတ်သက်ပြီးကျွန်တော်အပေါ်မှာလုံးဝတန်တရားမရှိတော့ပါဘူးလို့ Inspector Hanslet ကပြောတယ်အဲ့ဒါဆရာကြီးရဲ့ကျေးဇူးကြောင့်ပါပဲပါမုခ Presley ကဘလို့မှမပြောရသေးမီ Miss Ferguson ကပြေးလာပြီးတော့ဆရာကြီးကိုတရှုပ်ရှုပ်နှမ်းပြီးကျေးဇူးကြီးပါတယ်ဆရာကြီးရဲ့ဆရာကြီးကိုကျေးဇူးတကယ်ကိုတင်တယ်တသက်လုံးနဲ့ဆက်လို့ကုန်မှာမဟုတ်ပါဘူးတို့ကဲ့သို့တဖွားဖွားပြောနေပါလေဒီတော့ပါမုခကြီးဒေါက်တာပရက်စလီကအင်းမင်းတို့ကတော့ငငယ်ရွယ်ရွယ်နဲ့လက်ထပ်ကြတော့မှာပေါ့ဆရာကြီးမှသာအခုအထိလူပြိုကြီးဖြစ်နေတော့မယ်ထို့သို့ပြုံပြုံကြီးပြောလိုက်ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့လှုပ်ကြံမှုလောမတော်တဆလောဆိုတဲ့ဘာသာပြန်စုံတော့ဇလံအစအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်အားပေးနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ